ယနေ့သာသနာ့နေ့2528ခုနှစ်ကောသတက္ကရေ1366ခုနှစ်ဒေါ်သလင်းလာဇန်24ရက်နေ့မောကုံမြို့အနောက်ပိုင်းကတဲ့ရကတဲ့နောက်ကျောင်းဆရာတော်ဘုရားကြီးနဲ့ကဘာအေးကျောင်းဆရာတော်ဘုရားကြီးတို့အားအမှုပြုလျက်ကတဲ့၆ကျောင်း၌တရင်တော်စံပြောမှုရတော်မူကြပေကုန်သောတန်ခါတော်အရှင်သူမြတ်တို့၏သုံးရခံရမေတ္တာရေဩဝါဒရေတို့ကိုခံယူပြီးဧကတယခွကြီးယမေယပမြို့မင်းမြို့ပနာယကလူချင်းမဲအပေါင်းတို့အားဘုဒ္ဓေတာပန်းစင်လျက်သစ္စာဓမ္မတွင်ပြည့်မြောက်၍အမှုသာအဖွဲ့များမှကြီးမှုပြီးတော့လူငယ်ဝေယဝစ္စမောင်မယ်အပေါင်းတို့၏လောအဒါနကိုခံယူလျက်နှိမ့်ပင်မပြည့်သိရင်ချင်းပါပြုလို့အပ်သောပင်သမအခြင်းမြောက်မောဂဝိပဒနာသစ္စာဓမ္မတပင်40ညအထူးတရားပွဲကြီး38ရက်မြောက်သောညဤ38ရက်မြောက်သောညအပူ၌ယနေ့ရဝေအသီးသည်မှတရားနာတရားထိုင်ကြရောက်လာကြပေကုန်သောအမေယပညီကိုမောင်နှမဆွေတော်မျိုးတို့ရောက်ပြီးသူတော်စင်ပေါင်းတို့အားဘုန်းကြီးများကျေးဇူးသက်ဟောကြားရမည်တရားပါတော်နိဒာနဝကသံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒကံနဲ့ဒုစသံယုတ်ပါဠိတော်အဘိဓမ္မာပိဋကပဋ္ဌံပါဠိတော်အဋ္ဌိပစ္စည်းနဲ့နာဋ္ဌိပစ္စည်းတို့၌လာသည်လောကလွန်မြောက်နိဗ္ဗာန်ရောက်တရားတော်ဒီတရားတော်ကြီးကိုမဟာကြသည်မည်မနာကြကြသည်မည်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တ၃ချိန်ဖြင့်ညီညာပြပြကတော်လိုက်ကြပါအောင်သို့နာပကရဌာနာနိဗောဓိတာနိတမုဏိနာအနန္တနေယသတ္ထာနံဝိန္ဒေအနန္တဂောသရံဣဒ္ဓဤအနန္တနေယသမန္တပဋ္ဌံဇန္တော်ဒီ၌မုဏိနာမုဏိသုတေတရားရှင်ကိုရာမြတ်ကြီးသည်နာနာပကာရဌာနာနိဟေတုအာရမဏသာတိညာစွာရှောင်းရာတို့ကိုဗောဓိတာနိသဗ္ဗေညုတာညာနောတာဖြင့်ဥစွာကျဏတိတိမလျေညာလာဝိနိသိစီတော်မူခဲ့ပြီအနန္တကောသရံအသောမရှိကုန်အောင်တိတိညာတော်ဣဒာကျက်စရာဖြစ်တော်မူသော
Tang ananda mea badana. Miam miam bocce ni do jeda ti jian ni ma tubatan jana jigo. Wendi de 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 ka jonge swamo. Jong la ti kai ujien ta ye. Nichai la zwa shiko garava I paya. Hodiya naduwa Chidurashin Ega maha bandita Mughosiyaran bhyaji Nyandogu utima Chati Hodiya Najama chilirodiya Siyaran bhyaji Yeda tikondo mkedo Mula nafya Renga saombogu Ninya Chiyavya Java Buddha Pi Teyawe Salai Chaya Aung. ละอุจิลุริฉะทาญาตะตออิริยาปุพพิสุจันดาตะโลไทติขอจะละตันตอเตยะธรรมะเมียโกอายุนตะวะติมะตวะเวตะเลนายุมะตานัยจะวะตุอาลุงยอกิยะบังตุรากองตุ ปทันเตยสุราตะกะดังจะรอตะชายอกจองล่ะนิพพานอยากจองล่ะนิพพานครับอีปทันสุราปุคคุตัตตวะผิดเส้นล่ะธรรมผิดเส้นล่ะครับอีชิธรรมะเนี่ยนอกธรรมอาจารย์อจุอาภิญ เจตุปิ๊บๆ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 ปิ
อาทิเบสยาติสัตตะโรขันธาอรูปิโนอัญญะเมญญังอาทิเบสยนะเบสยังรูปิโนขันธาอัญญะเมญญังอาทิเบสยนะเบสยังอกันติกะเนนามรูปังอัญญะเมญญังเบสยนะเบสยัง อัญญะเมญญะเบสยนะเบสยัญญะเมญญะอาทิเบสยนะเบสยังสิกขาสระติกาธรรมะสิกขาตมุฏฐานะรูปานังอาทิเบสยนะเบสยังสัจจะโรมหาภูตาอุปาทารูปานังอาทิเบสยนะเบสยังสักกายรณะสกุวิญญาณธาตุยา ตังตัญญรกานิสัตตมนังอาทิปิสยนะปิสยโยกตายรณังกานายรณังสีวายรณังกายายรณังรูปายรณังสกุวิญญาณธาตุยาตังตัญญรกานิสัตตมนังอาทิปิสยนะปิสยโยกตายรณังกันตายรณังสีวายรณัง กายายรณังมโนธาตุยาตันตัญญรกานิสสะธัมมนังอาทิปิสยนะปิสยโยยารูปังนิตายามโนธาตุสัง
Mana wenyana dadu sawatanti tarupa nidaya. Mana dadu sa, mana wenyana dadu sa ati desina desayo. Nati desayo ti anandara tamaupana. Dhamma anandara nirodha teda siribhika dhamma. Kataupananam teda siribhika nandamana. Nati desina desayo. Tapali. Nimalu jayayi. Ati desi sura. Ashikya apsi. Jesu kita dhotaya laka. Ati desi sura. Barele. Ashikya apsi. Jesu kita dhotaya laka. Tuga. Shirima Jesu kita. ตัวที่อธิบดีน่ะไม่ใช่แค่เจตุไม่อยู่นานอุมาสุจาบาสุที่ติเป็นเดินเป่าลาบออกด้วยมีหาไม่ใช่ไม่ใช่ยีหาแล้วไม่ใช่ไม่ใช่เข้าไปเนาะถ้าเป็นทุกๆแต่การดาราจ้ะเราทุกๆยีไม่ใช่บาบอได้เนี่ยอเปนนี่ป้องไม่ได้ไม่สุราสิล่ะตลอดมีไม่ใช่แค่เนี่ยก็ดิอเปนป้องปุล่วยมะล่ะเออถ้าเป็นยอกไปเลยโอ้ เป็นเลยเจ้าปั้นโนบารุเสยนามาจิเลยที่เจ้าสุดะมีตั้งมีเกโกตุอมิจูปิระมามาบ่าวล่ะบ่าวล่ะถ้าเป็นมีไม่ใช่แค่เนี่ยเป็นเพลามะล่ะถ้าเป็นที่ติเป็นโกเจซุจุไลดาบดุบาเลยมีจีบดุบาเลยถ้ามีจีก็ไม่ใช่เอาล่ะสิเนี่ยล่ะอะสาลุตรงเนาะอัจฉิสาลุตรงเนาะนิมาลุเปียนเนาะอัจฉิ ชีวิตเนี่ยเตียะโกอัจฉิหลุเปล่าเลยอาทิเตเสนาเตเสยอัจฉิเตียะก็นี่ยิสุปิดาเข้าไปเนาะตะคายอกิโลนี่ที่มีบะไม่ใช่เว้นเนี่ยตาตะมีสุดาโลกมาผิดปอลายุทุ่งตันชีบามะล่ะครับเนี่ยเตียะไม่ใช่ปกโกมาตะมีเลยเว้ยที่ใต้เนี่ยบ่อ เสียบดุกุมามาเสียเป็นมาชาเรบกุกุมาเลยเว้ยบดุกุมาเลยตะบี้ส่วนนั้นแหละตะเสียหลุดได้ล่ะครับเนี่ยตะบี้ส่วนน่ะบดุชื่อมาขึ้นตาว่าเลยเสียชื่อมาขึ้นตาเนาะแต่อศีจิตสีก็เจตุปิกุงเยอะบาเลยท่านผู้ยอกิโลบุญโลกานี่พญาศีลที่หูต่อเสียเจตุศีลมโกเสียรอพญาจีมากานังสรพญาจี อาศัยสิอาเพียงกระแตอนาจังเตยารอพระอาจารย์กบ้าอีจังเตยารอพระอาจารย์อาศัยสิอาเพียงบ่นี่โตมกมิอนาปัยปริยัตติปะอาจารย์มองเจตุศีลเตยารอพระอาจารย์เนี่ยบ่นี่พระติงท่าတော့ดิเตยารมะฤอสงอมะฤอ๋อวาระฤยอกิโลกุญโญนี่นาปุญญะฤตีกุญญะฤนาปุญติกุญญะฤยินเจฤเต็มมวยฤเล็งมาฤนุญญะฤ นาเวติกุญญาณยินเจได้เต็มมวยได้เล็งมาได้นุญญะได้ดีอโจเจตุเตียรี่ไม่เอาล่ะยะล่ะครับเนี่ยดีเตียธรรมะฤดาไม่ใช่เยยอกิโยปุญญิโรมาเลยเล็งมายีจาสิโหล่วยมะล่ะอเมนมันเตียก็ยะไหนมามะล่ะถ้าเพียงดีอเมนมันเตียยะอ๋ออศีผิดต่อดีเจตุศีพรหมปยาจิฤยะอถอกอปัจเจตุจุมุไม่เอาล่ะป่ะล่ะ ถ้าเป็นอาชีพยากาเจตุกิจต่อเจ้าบาปิสิเจเลยอาทิตย์สิกาลุตโนอาทิตย์เสยโยเยอะไปเลยเนี่ยใช่ไหมเนาะอาชีพยากาเจตุกิจต่อแต่ไม่ใช่แบบนั้นทำไมฉลาดไปอาจารย์ถ้าเป็นทำไมตัวเรียกยาสังกุมีดอกไม่ใช่เอาล่ะแต่เป็นสังฆาอาชีพสิ สังฆาบาลเลยสังปีมาทำไมเช่าอุบยะตัวจ้าพี่น้องท่านยงมาชีวิตเนี่ยจะปาดีขึ้นมาแล้วตัวจ้าพี่น่ะแต่อาทิตย์สิบเดือนนี่ละเนาะเกิดเจ้าจ้าพี่ปาลีดอกาบาดเยอะเลยสัตตาโรอารูปีน้องขันดาอิญญาเมญญาอาทิตย์สิบเอ็ดนาบิเสยโยสัตตาโรอารูปีน้องขันดา ยกไปดูปุญญโรมาลิฮอกนั่นขันธ์ 4 บาไม่ใช่ล่ะสิล่ะเวทนาติญญาติงขาระวิญญาณฮอกนั่นขันธ์บรรณบาลเลยมันนี่ก็
ရှင်ဘောအပြင်ကျေးဇူးပြုတယ်မရှင်ဘဲနဲ့ကျေးဇူးပြုတယ်ဆိုပြီးတော့မှဘုရားကျေးဇူးတစ်ခါပြီနော်ဟောဒီမှာအခုနံခန္ဓာ၄ပါးမရှိဘူးလားရှိနေသလားအဲယောဂီတို့ဝမ်းမြောက်တယ်ဝမ်းသာတယ်ဆိုတာတခြားလားဝေဒနာလားမေးတယ်မြအပြန်ပြေတယ်ဆိုတာမမှတ်လို့လားမှတ်သားလို့လားမှတ်သားတာကဖြစ်ကောင်းတဲ့ကယောဂီတို့ရေ ကြည့်ပြန်စစ်စောတာကသင်္ခါရသက်ပြီးတဲ့အခါကျတော့ဒီမှာကြည့်လိုက်စမ်းယောဂီတို့တိတာကတခြားလားစိတ်လားတကယ်မရှိဘူးလားရှိနေသလားဘာဖြစ်စီလဲအာဓိဖြစ်စီတွတ်မတော်နဲ့တွတ်မတော်နဲ့တလုံးလည်းပြောနေသေးတာဘာဖြစ်စီလဲသာလည်းသုံးတော့အဖြစ်မြန်မာလိုပြောတော့အရှိရှိနေတယ်လေဟိုယောဂီတို့မှာခန္ဓာနံခန္ဓာ၄ပါးမရှိလားရှိသလား အာတိပစ္စယနာပစ္စယံဟောဟုတ်ပြီနော်တစ်ခုနဲ့တစ်ခုကိုလည်းပဲကျေးဇူးအထောက်ပံ့မပေးလာပေးလားအဲ့လိုကျေးဇူးတစ်ခုနဲ့တစ်ခုအထောက်ပံ့ပေးနေလို့အညာမညာဒါလည်းအညာမညာဒါကြောင့်မလို့သတ္တရောအရူပိနောခန္ဓာအညာမညာအာတိပစ္စယနာပစ္စယံနံခန္ဓာ၄ပါးကလည်းတကယ်အရှိလဲအရှိတရားဟုတ်ပြီနော် ဒီကြောင်မရှိလားရှိသလားကဲအရှိလေအရှိတရားဝမ်းတာတဲ့သဘောအကြောင်းတိုက်ဆိုင်မပေါ်ဘူးလားဝမ်းနေတဲ့သဘောအကြောင်းတိုက်ဆိုင်ရင်မပေါ်ဘူးလားမရှိလို့လားရှိလို့ပေါ်တာလားရှိလို့ပေါ်တာပေါ့ဒါမင်းရောက်ပြီးတော့မြင်ရင်ပါသိလားကြားရင်မြင်နေတဲ့အချိန်မှာမြင်စိတ်ကလေးရှိမရှိကြားတဲ့အချိန်ကြားစိတ်ကလေးလိုချင်တဲ့အချိန်လိုချင်တဲ့စိတ် မကျင်နဲ့တဲ့အချိန်မကျင်နဲ့တဲ့စိတ်ဘာပစ္စည်းတော့မကျင်ပါဘူးဘာပစ္စည်းတော့မကျင်ပါဘူးမထမမေးနဲ့သူ့ကိုဘိုင်းဟောနေတော့မှာသူ့တလုံးနဲ့ပုံနားလဲအောင်ဖြတ်ဟောတော့မှာဒီတလုံးလေးပြောက်သွားရင်အစာကောင်းမှအနှောင်းပေးကြအစာပြောက်နေမှာတော့ရောပြီလို့ဘာတစ်ချိန်ဘလောက်တက်ဟောဟော ဒီအတ္တိပစ္စည်းဆိုတော့တလုံးလေးတော့တလုံးလေးကိုကြောက်နေမှာတော့ဒါတွေဟောနေပါလိမ့်မယ်သူတည်တည်တော့မလဲဒါကြောင့်မလို့အခြေခံကိုဘယ်တော့မှမမေ့နဲ့ဒါဒီသိဟောမှာပါလေအတ္တိပစ္စည်းဆိုတာမရှိတရားလားအရှိတရားလားအဲ့ဒီအရှိတရားကကျေးဇူးပြုကုန်ကိုဟောမလို့ဒါခန္ဓာကိုယ်ရမ်းမှာရုပ်ကိုပြောလို့ခန္ဓာကိုယ်ရမ်းမှာယုတ်တရားဆိုတာလည်းမရှိဘူးလားရှိသလားဟော အာရူပိနောခန္ဓာရူပိနောခန္ဓာရူပိနောဆိုရုပ်တရားကိုပြောတာရုပ်တရားလည်းမရှိလားရှိသလားရူပိနောခန္ဓာအညာမညာအာတိပစ္စယနာပစ္စယောဟောရုပ်တရားမရှိလားရှိလားဒါဖြင့်အဲ့ဒီရုပ်တရားကြီးမပုတ်အောင်မတိုးအောင်ဘယ်သူကစောင့်ရှောက်တာလဲဟုတ်မဟုတ်ပြုံးပြီးအဲ့ဒီစိတ်ဆိုတာဘာတရားတော့ ဟုတ်တယ်ဟုတ်တယ်ပြောထားစိတ်ဆိုတာဘာတရားတော့စိတ်ကသူးကြည့်ဖြစ်ကောင်းသလားသူနဲ့ပြည့်စေတသိက်လည်းမပါဘူးလားစေတသိက်ဆိုတဲ့နေရာမှာယောဂီတွေဝေဒနာကလည်းစေတသိက်ပညာကလည်းသင်္ခါရကလည်းစေစေတသိက်မရှိလားရှိလားကောင်းပြီဝေဒနာရယ်ပညာရယ်သင်္ခါရရယ်ဘာတရားတွေလဲ တိတ္တိတရားဘာတရားတွေလဲဒီဘက်ကဝိညာဉ်ကတော့စိတ်ဝိညာဉ်ကတော့တကယ်မရှိလားရှိသလားလောဘဆိုတာသူကြည့်ဖြစ်တာလားစိတ်နဲ့တွေ့တာလားအဲစိတ်ဆိုတဲ့နံတရားကဟဲ့ဒီယောဂီတို့ဘုန်းကြီးတို့ရဲ့ဟဲ့ဒီယုတ်တရားကြီးကိုမပုတ်အောင်မတိုးအောင်သူဘာလို့ပြီးတာလားတောင်းလျှောက်ပြီးသားလို့ဘာလဲလဲအဲ့ဒီဇီဝိတာ တောင်းလျှောက်ပြီးသားလို့ဘာလဲလဲအဲ့ဒီဇီဝိတာကိုလောကအရာ၃စကားနဲ့ပြောရင်အသက်လောကအရာ၃စကားနဲ့ပြောရင်ဘာလဲလဲအသက်တောင်းလျှောက်တတ်တော့ကြောင့်ဘာလဲလဲဇီဝိတာတောင်းလျှောက်တတ်တော့ကြောင့်ဘာလဲလဲအရာ၃စကားနဲ့ပြောရင်အသက်ဆိုတာဘယ်သူကိုပြောတာလဲမေးတော့စေ ဘုသူကိုပြောတာလဲစိတ်ဆိုတာယုတ်တရားလားနံတရားလားဘုသူကိုစောင့်ရှောက်တာလဲ
ဒီယုတ်ကြီးမပုတ်အောင်မတိုးအောင်ဟုတ်ပြီနော်သွားနိုင်အောင်လာနိုင်အောင်စားနိုင်အောင်တောက်နိုင်အောင်သူကမတောင်းလျှောက်ဘူးလားမရှိတရားအနေနဲ့တောင်းလျှောက်တာလားအရှိတရားအနေနဲ့တောင်းလျှောက်တာလားဘာပစ္စည်းတော့ဟုတ်တယ်ဘာပစ္စည်းတော့ပြီးတော့ဒီခန္ဓာကိုယ်ရဲ့မှာလည်းပဲရုပ်တရားတွေရှိလားရှိသလားဓာတ်ကြီးဘယ်နှပါတော့ဟောဓာတ်ကြီးလေးပါသတ္တရောမဟာဘူတာဥပါဒာရုပ်ကြီးသတ္တရောမဟာဘူတာဥပါဒရူပနံအတ္တိပစ္စယနာဒုစယောမဟာဘုဗ္ဗနှပါလဲ၄ပါးဒါတွေလဲဆိုရင်ပထဝီသေသောအာဘောဝါယောတဲ့ဟောဓာတ်ကြီးဘယ်နှပါတော့ကဲဒီဘက်အနိလေးကတော့ယုတ်တရားလို့နန္တရားမှတ်လိုက်တော့နော်ဒီအနိလေးကတော့နန္တရားဒီဘက်ကအဝါကလေးကတော့ယုတ်တရားဒါမှတ်ထားလိုက်ဒီလိုမှပဲမှတ်မိမှာနော်ဒါပြင်ဒီတန်းမှာလဲဓာတ်ကြီးလေးပါတဦးနဲ့တဦးထပ်ပတ်မှုတွေမပြူလားပြူသလားအင်းညမင်းညထပ်ပတ်နေပြီးနေတယ်တခုခုကမြတ်ရုပ်ကတော့ပထဝီကလွန်လဲပဲဒီခန္ဓာဒီတိုင်းနေနိုင်မလားတခြားဖြစ်မလားပေးမလားပေးသောကလွန်လဲအာဘောကလွန်လဲပထဝီကခိုင်လဲတချို့ဓာတ်ချုပ်သေးတာတွေမရှိဘူးလားတချို့အုံနောက်ကျော်ပြတ်ပြီးအပူလွန်သေးတာတွေလဲပထဝီသေးသောတချို့များယောဂီတို့ကြောက်ကက်ယောဂာနဲ့အာဘောကြောက်ကက်ခဲပြီးတော့မှသိရတာလေမရှိလားရှိလားကြောက်တယ်ပြီးသိရတာလေလေအာဘောကတတ်တာဘုသူကတတ်တာလေအင်းတချို့များလေးဖြတ်ပြီးတော့သိရတာလေမရှိလားရှိလားဟောဒါဖြင့်ဝါယောကတတ်တာတတ်တော့လေဒီတတိပဏပါတော့အခုလို့နေနိုင်တိုင်းတိုင်းသွားနိုင်လာနိုင်ထောက်ပံ့ပေးတာလေတတိပဏပါတော့အဲ့ဒီဓာတ်ကြီးလေးပါးထဲမှာပုဂ္ဂိုလ်ရှာကားတတ္တဝယောက်ျားမိန်းမဟုတ်ဒါဖြင့်ပထဝီကျေသောအာဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါးဟာပုဂ္ဂိုလ်တတ္တဝလားဓမ္မတတ္တလားဟောဒါဖြင့်ဓာတ်ကြီးလေးပါးကလည်းဓမ္မနာမ်ခန္ဓာလေးပါးကလည်းဘာလို့ဒါဖြင့်ဓမ္မတွေတခုနဲ့တခုယုတ်ဓမ္မလည်းပဲခန္ဓာထဲမှာရှိမရှိအဲ့ဒီယုတ်ဓမ္မကလည်းပဲဒီနန္တရားကိုကျေစုမပြူလားပြူသလားပြူတာပေါ်အမလေးယုတ်ကြည်မှာသိကြည်တာဒီခန္ဓာကိုယ်ကတကယ်ရှိတာကဘာနဲ့ပါလဲယုတ်နဲ့နာအရှိတရားနော်ယုတ်နန္တာမရှိအခုသူတော်ကောင်းတရားနာနိုင်မလားဒါဖြင့်အရှိတရားယုတ်နန္တာနဲ့ထောက်ပံ့လို့အခုသူတော်ကောင်းတရားတွေပွားများကိုနေရဦးလားယံရူပနိတ္တယဟောယံရူပနိတ္တယအကျင့်ယုတ်တရားကလည်းထပ်မှန်ပြီအရှိတရားနော်ဟောအကျင့်နံတရားကလည်းထပ်မှန်ပြီလားယံရူပနိတ္တယအကျင့်ယုတ်နံနှစ်ပါးကိုနိတ္တယမှီ၍တဲ့ဒီခန္ဓာကြီးကိုပြီးပြီးတော့မှအခုသူတော်ကောင်းတရားအလုပ်တွေလုပ်နေရတာဟောကောင်းရဲ့လားခေါင်းကြီးလည်းပဲဒီယုတ်နံကြီးပြီးပြီးတော့မှကုတရားကိုခေါ်နေရတာကျေစုပြနေရတာလေယုံနံတာမရှိဘူးဆိုရင်ကဲဘယ်လိုလုပ်ဒီသူတော်ကောင်းတရားနာလို့ရမလားအဲ့ဒါယံရူပနိတ္တယမနောဓာတုစာမနောဝိညာဏဓာတုစာဒီယုံနံကိုမိပြီးတော့မှအမဲဝိနမများကုသိုလ်စိတ်တွေများပွားလို့ဟုတ်ပါဘူးရလားဒီယုံနံကိုမိပြီးတော့အကုသိုလ်တွေလည်းမဖြစ်ကြဘူးလားဒီယုံနံကိုမိပြီးတော့မှကုသိုလ်လည်းဒီယုံနံမြည်ပြီးတော့မှဉာဏ်တက်တယ်လေဒီယုံနံကိုမြည်ပြီးတော့မှနိဗ္ဗာန်လည်းမရကြဘူးလားခန္ဓာပฏิပတ္တာမေဝတိနိဗ္ဗာန်ံခန္ဓာနဲ့ကင်းပြီးတော့မှနိဗ္ဗာန်ရသွားတယ်လို့ခန္ဓာအကြောင်းမသိဘဲနဲ့နိဗ္ဗာန်ရတယ်လို့လောကတယောက်မှမရှိဘူးလို့ထုတ်ရှားတယ်။ဒါဖြင့်တခန်းတရားဆိုတာဘယ်ပေါ်ဉာဏ်ရအောင်ဟောတဲ့တရားလဲ။ဒါဖြင့်ရွတ်ရင်ရွတ်တဲ့ကုသိုလ်ပဲရမယ်ဓမ္မပါဠိနာကုသိုလ်အခုတော့ဘုရားရှိခိုးတော်မြတ်ပဋ္ဌာန်းတရားဟောတာကရွယုံတက်တက်လာနိဗ္ဗာန်ရောက်သိခြင်းလို့လားဒါဖြင့်နိဗ္ဗာန်ရောက်သိခြင်းခန္ဓာပေါ်ဘာရောက်အောင်လုပ်ရမလဲရှိတာဒါဖြင့်ရှိတဲ့ဇာတာကျေးဇူးပြုမျက်လုံးအချီမရှိဘူးလားနားကြည့်သ
ကောင်းကြီးလျာကြီးကိုကြီးမနာဘုံကြီးရှိတယ်နော်ဒါပြန်အရှိတရားချက်ပါထားကြတော့ဟုတ်ပြီနော်မှတ်ပြီနော်နောက်တစ်ခါရောက်ကြတဲ့ဘုန်းတော်ခန္ဓာကိုယ်ထဲမှာအစင်းဆိုတာလည်းမရှိဘူးလားဟုတ်တယ်မလားမလေးတရားကမလေးအသားမဲတာပူတာဘလောက်ပါပြောပြောအမလေးပူပူမဲမဲလောကမှာငါသားချော်ဆုံးနဲ့အမေကငါသားချော်ဆုံးနဲ့ အမေကသူသားကြည့်တော့ချောတယ်လို့ပြောတာဘာမြင်သားလို့လဲအသင်ရှိလားရှိသလားအမေလေးအတန်များကကြည့်စမ်းကောင်းလိုက်တဲ့အတန်ဟုတ်တယ်မလားဟောဒီအတန်လည်းမရှိဘူးလားအနံ့မရှိတာပေါ့ဘုန်းကြီးမလည်းအနံ့ရှိတာပဲဟုတ်တယ်မလားအမေလေးကလည်းဂျီနာနေချွေးနာနေရှိတာပဲအဲ့တော့ရှိတာပြောတာပဲဂျီနာနဲ့ချွေးနာနဲ့ဟင်ဒါရှိတာပဲသူ့နဲ့နဲ့သူကတော့မရှိလားရှိသလားအသင် အပန်းအမေအရာတာခန္ဓာကိုယ်ရဲ့မရှိလားရှိလားရှိတာပေါ့ရှိတာပေါ့ဟုတ်တယ်မလားဒေတာပြအရာခန္ဓာကိုယ်ရဲ့မှာကလက်ကလေးကိုရှာနေတွေ့ကြည့်လိုက်ကငါနဲ့ရတာမရှိဘူးလားကဲခန္ဓာကိုယ်ရဲ့မှာအရာတာလည်းမရှိဘူးလားတွေ့ကြည့်စရာပါမလေးဒီမှာလေးကန်ကြည့်လိုက်ဤသက်ညံ့ညောနေတာဟုတ်တယ်မလားအမလေးတွေ့ကြည့်စရာရှိလို့များအမလေးတွေ့ကြည့်စရာကလေအဋ္ဌိကိတိကများကျေးဇူးပြုလိုက်တာကျေးဇူးပြုလိုက်တာ
အဲ့ဒါနဲ့ကိုလူတွေကလည်းတိုက်ရိုက်ကြည့်ရရှင်ဘရင်အုပ်ချုပ်တယ်။အုပ်ချုပ်တဲ့ကတော့အဋ္ဌိကိစ္စကျေးဇူးပြုဖို့ပြောမလို့နော်။အဲ့ဒါအဲညစဒီဟိုတိုင်းပြည်သားတွေပေါ့လေသူအုပ်ချုပ်တာဘယ်လိုနေမလဲပေါ့လေ။အဲဒီစာတော်ဓာတ်တွေနေရာထိုင်ရတဲ့စီဝါရေးအခြေအနေ၊ကျမရေးအခြေအနေဘယ်လိုများရှိမလဲဆိုတိုင်းပြည်ကိုဟိုလှည့်ပြီးတော့မှကြည့်ကျင်တော့မူကြီးမတ်ရစေနာပတိတွေနဲ့ဆောက်သွားနေလို့ဆိုရှင်မြေထွက်မယ်ဆိုရှေ့ကပြင်ဆင်မောမှန်ထားတာနဲ့ကိုပဲတဘာဝအရှိအမှန်အတိုင်းသူမသိနိုင်တော့ဘူးတဲ့ဘယ်တော့မှသူသွားမယ်ဆိုတာကိုကျူတေပြောထားလို့ရှိရင်အရင်ကသူကငါပဲခီးသွားမယ်ပြောမယ်ဆိုတော့သွားမယ်ဆိုတော့ရှင်းနိုင်တယ်ကမဟုတ်တာကိုလည်းဟုတ်တာလို့တော့မှပဲပြင်ခီးသွားတာဂျိုင်ကြီးပဲခီးခီးရတာအဲ့ဒါရှင်မြေနဲ့ခမိသွားကြော်သွားရင်လည်းနဲ့ဂျိုင်ကြီးရှင်မြေပြောတာကနေလူကြီးကောင်းကြီးရဲ့ဟောရှင်ပြေလာမယ်ဆိုတော့အပင်တွေကဖြစ်နေ။ဟောနားရကြတယ်ကိုကိုကိုကြီးသွားရောတဲ့။လူကြီးကောင်းကလူကြီးကောင်းမဲတဲ့။အဲ့တော့ငါလာရင်ငါ့ကိုတိမ်ညမှာတဲ့အဲ့တော့တဲ့အဲ့လိုမလုပ်ဘူးတဲ့ညာကြီး။ဟောညာတဲ့ရောက်သေး။တဲ့ရောက်သေးနော်။လူတွေအကြောင်းသိကျင်လူတွေကိုဝင်ပြီးလာလိုက်။လမ်းအကြောင်းသိကျင်လမ်းပေါ်သိကျလိုက်ကောင်းကင်ကမသွားနဲ့ဘာမှမသိဘူး။အတိတ်ကလည်းအကုန်ခံရတာ။သဘောပေါက်ရဲ့လား။အဲဟိုမှတန်းရှိပြီ။ပါမယ်ညတက်ပြီးကြောက်ရခဲ့တာဆက်တဲ့ကကြတော့အဲ့မှာလက်လိလာတာပေါ့လေဟိုသူ့ရဲ့အုပ်ချုပ်ပုံဘယ်လိုနေလဲဖာဒီအရင်ပေါ့လေဟိုတိုင်းပြည်ကကျင်းနေရလားမကျင်းနေဘူးလားဖာဒီလူနေတာလဲစိုင်းရင်စပါအခြေအနေဘယ်လိုတော့ဟုတ်ရလားအဲ့တော့တိတိကျကျသူကလက်လိလာတာအဲ့ဒါမှတိုးတက်တာတိုင်းပြည်ကမဟုတ်လို့ရှိရင်ဘယ်ကွာသူများတို့ကဗဇာကနဲ့လမ်းဆုံးနေခါတော့အောက်ကဒူဒူအကုန်ခံရတာဘောကြရလားအဲ့ဒါတော့ကတို့အဲ့ဒါနဲ့သူကလက်လေးလာလေးလာတော့ဒီကလေးဆိုတာကလည်းတဲ့မှန်နာရီပြောတတ်တယ်တဲ့ကလေးဆိုတယ်မှန်နာရီပြောတတ်တယ်ဆိုတော့ခါကြတော့မှကလေးကြီးစောတဲ့နေရာလေသူကကြောင်လဲပေါင်လဲပေါ့လေပန်းလိုက်တဲ့အချိန်မှာအဲ့ဒီမှာ15နဲ့16နဲ့ကလေးလေးကညလာတာကမှထုတ်စီတူတောင်ကစားနေတာအဲ့တည်းမှာသူပင်စပါပီးဆိုတဲ့ကလေးမလေးတယောက်ကအဲ့မှာကစားရင်းကနေတော့မှဟိုတိုးရင်ခွေရင်းကနေရှင်ပြန်မသွားတိုးခွေမိတာအဲ့ဒါဒုတိယအလောင်းတော့သူများမဟုတ်ဘူးအလောင်းတော့နော်ဟင်းဒုတိယအလောင်းတော့တိုးမိခွေမိနေအဲ့မှာပင်စပါပီးရဲ့လက်နဲ့ရှင်ပြန်ရဲ့လက်နဲ့တွားတွေ့လိုက်တာလေအဲ့ဒါအရှိတရားဖွတ်တတ်ပါယုံပင်စပါပီးရဲ့ဖွတ်တတ်ပါယုံလက်နဲ့ရှင်ပြန်ရဲ့လက်နဲ့တွားတော့ရှင်ပြန်ဒန်းလိုက်တယ်လို့ဖြစ်သွားတာရှင်ပြန်ဒန်းလိုက်တယ်လို့ပြောတာအဋ္ဌိကစီအဋ္ဌိကစီအာကုတ္တကျေးဇူးပြုပုံဘာကျေးဇူးပြုပုံလဲဟဲ့နော်အာကုတ္တကိုကျေးဇူးပြုပုံဒါကရုပ်ဒါကနာမ်ဒီလိုပဲထားလိုက်တော့နော်အဲ့တော့အာကုတ္တကျေးဇူးကိုရှင်မြင်ထားလိုက်တော့ဖြစ်သွားတာဒါနဲ့အဲ့ဒါနဲ့နေလိုက်တာဟဲ့ကလေးမနေနေတမဟုတ်ဟိုနဲ့တာမိကလောအတာမိကလောဟောဒီအိမ်အောင်ရှိတာမရှိဘူးလားနေလိုက်တာပေါ့အတာမိကလောမရှိဘူးပေါ့မရှိဘူးလို့ပြောလိုက်တဲ့အခါကျတော့အဲ့ဒါတော့မရှိဘူးဆိုလို့ရှိရင်ဟောတင်စားပါပြီကလေထွက်တတ်ပါရင်အတွေ့အထိကနူးညံ့တိတ်နူးညံ့တယ်အလိုအလိုမတနူးညံ့တယ်အလိုမတနူးညံ့တယ်အဲ့တော့ဟိုအသားရည်ကလည်းနူးညံ့တာရ
ยุกกะนับยามะตองยุกกะตาซูดาอะลออายุซูดาตินซับบะบีวะนี่เนี่ยหยอกตะตุมะไม่ใจดูตูนี่ยังบอกดาบะไม่ตุ้ยดีหยอกอะตุ้ยไม่ปาดีหยอกเนาะนี่ยังว่าดาตะตุมะไม่ใจดูดาเนี่ยยุกกะอะลอซูดาซูดาก็จะว่าตุ้ยอะตุ้ยทีละอธิปติจับบะดิอารมณาอธิปติอธิปติก็อธิปติเสียเจตุปิผมบอกบาดิအဲ့ဒီမှာတခါလေအဓိပတိတာသွားတဲ့အခါကျတော့ဒါဖြစ်ရင်ဟိုမင်းတို့လေမောင်ကြီးကတမ်းမမတ်မရမမတ်နဲ့အိမ်တော်ပြုပါမယ်အဲ့တော့ဒီမောင်ကြီးကိုလက်ခံနိုင်မလားဩငါတက်တလုံးလင်နေရတော့ဘူးအောင်မေးသင်စားပါလေကိုယ့်နေသူဘဝအဆုံးထားလိုက်တော့တာလေရုပ်ကတိတ်ဆိုးတာဟုတ်ဗျာဘာနဲ့မလာပဲလက်မနေနိုင်ဘူးညာတိုင်းညာတိုင်းဒီလိုပဲဖြစ်ပြီးတော့လိလာရင်ကဒီတော့မှအချိန်တန်ဒီအိမ်ဝင်ရတာပဲတနေ့တိုင်းလာရတယ်သူကလည်းဩငါရောက်ကြတိတ်အလုံးများတယ်ပေါ့လေတနေ့ကုန်လက်ပလုပ်ငန်းတွေလုပ်နေရတယ်ညာကျမှပြန်လာတယ်သူရောက်ကြတော့သူမှမမိဘူးစေစားပါပြီဖြစ်ပုံခဲဖြစ်ပုံကတော့အမေအဓိပတိတက်သွားအထစ်ဖြစ်စီနော်ဟိုတို့ကုသမင်းဆက်တုန်းကလည်းဒီတိုင်းလေးသူပြရအလောင်းပဲလေအမေကုသမင်းတော့မက်ဒရစ်တိုင်းကနေပြီးတော့မှဟာတကရပပဝတီနဲ့အမေအိမ်တော်ကြတော့မယ်ဆိုတော့သူ့အမေကအတင်းပေးကြတော့ငါသားမင်းအိမ်တော်ပြုအိမ်တော်ပြုကမိအားကအိမ်တော်မပြုဗျာမေတို့လူလုံးပြုမယ်ပေါ့လေအမေတို့ကုသမင်းသားကုသမင်းကဒုဗျာအလောင်းကဒါနဲ့အိမ်တော်ပေးကြခြင်းနဲ့ခါကြတော့ဟိုသူသားကတိတ်ယူဆိုတာဟိုတို့ကုသမင်းကဒုဗျာအလောင်းကလေအာကုသဇတ်ထောက်ဇတ်တော်ကတော့တိတ်ယူဆိုတဲ့ခါကြတော့ဟိုတကယ်ခွန်မင်းကပမဝဒီကခွန်းဆောင်တိုက်ကမိမထွန်းမဲ့လင်းတယ်။ကဲဒါနဲ့သူ့သားနဲ့တော့ပြောလို့ဆိုအမေကလေဘယ်လိုလုပ်ကြမှတော့။အဲ့ဒီကုသမင်းနဲ့ပပဝဒီလေကလေးတစ်ယောက်ရမှပဲတစ်ယောက်နဲ့တစ်ယောက်မျက်နှာကြည့်ရမယ်တဲ့။တကြသူ့သားမျက်နှာမြင်သွားလို့ချင်းလန့်ပြေးမှာဆိုလို့။အခုလည်းကြည့်။ခါနဲ့ညံ့ညံ့ကြမှာဘာမှမမြင်ဘူး။ท่านเนี่ยสินเนี่ยงาเองงาดิโลตั้วนี่ดุดอไม่ผิดปูมะเลตะมันไล่ตาแกบะโลก็เปียวๆงาเยสนีเดกูรอนั้นดอยอกออกมาคอมเมคอมเมกระบะละตะเยจาระตันเลียกูนั้นดอเดกะยูลาถั่วลาเยตูอ่ะเอตะกาเดเวตูรุตะนี้มองน่ะไอ้เจกรินออกกะบะได้โทรละเวตันเนติโทรละกะงาเนมะเนจาระฮาสินเลียกตันเลียกเปี่ยวเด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 สาจาสาจาสาจาဆိုတော့တန်လျဲဆိုတာနန်းကင်းနဲ့ဆိုင်တဲ့ကိစ္စပဲဗျာအပြင်အရတူရတာနဲ့ဆိုင်သလားမဆိုင်တဲ့အခါကျတော့နန်းကင်းနဲ့မှရှာဆိုတော့ဒါနန်းနဲ့တူနန်းနဲ့သားနဲ့ဆိုင်တယ်ပေါ့ရှာမတွေ့ဘူးခဲမတွေ့ညိုတဲ့လက်ရှာရှိုင်းဆိုင်ဆိုင်ဆိုင်နဲ့ပင်စားပါပြီးတော့အိမ်မှာတွေ့ပြန်ရောတန်လျဲသားကြီးကခမနဲ့ကြည့်ရတွေ့တဲ့အခါကျတော့ဟမ်ဒီတန်လျဲဘဲကတော့ပင်စားပါပြီးဟာဘဲကတော့ဂရင်အောက်ကထွက်လာဟဲ့ဒီသားဘယ်လိုဒီတန်လျဲဘယ်လိုရောက်လာတယ်သိဘူးတဲ့ကျွန်မရောက်ကြာယူလာတာတဲ့แค่2รอบจากบะดูโดติฮู้เด้แค่แค่2รอบจากเบยอမျိုးတော့မသိဘူးရဲ့ဘယ်ဆက်ကလည်းမသိဘူးရဲ့ခါရယောက်ကမိုက်ဒီမေးသားမအောင်နဲ့ယောက်ကမိုက်မေးသားကျွန်တော်လည်းမသိဘူးရဲ့တမိတလောက်အယုံဆိုလင်ရပြီးရောပေးစားလိုက်တာရဲ့ခဲဒါနဲ့ဟာတဲ့ကဲ2รอบจากနဲ့လုံးဝမမေ့ဘူးလားတဲ့ဟိုမမေ့တာတစ်ခုပဲရှိနေတယ်ဘာလို့လဲသူ့ရဲ့လက်ကလေးစမ်းကြည့်အဲ့လက်တော့မမေ့တယ်မမေ့တယ်တဲ့ဟာဒါပြန်ကဲပင်ပတ်ပါပြီနန်းနန်းခေါ်ခဲ့အခုဖမ်းမယ်ဗောဒါနဲ့သိတိတ်ကြီးကာယမျက်ကာဟောအဋ္ဌိတ္တိယကျေစုပြုဖို့ပြောပါတယ်အဲ့ဒါမှာတခါတဲ့ဟိုတင်းတိတ်ကလေးကကာယံထားတဲ့အခါကျအပေါက်ကလေးတစ်ပေါက်ပဲခေါက်ထားတာဟိုလက်ကလေးရှူတာယုံကလေးဟင်းတန်ရက်ကနန်းတွင်ကပစ္စည်းဆိုတော့မူကြီးမရသိနာပဋိတိနေပဲဆိုင်နေရပ်လူရွာသားနဲ့ပတ်အဲ့တော့နန်းတွင်ထဲမှာအမှုတန်းအရာတန်းအလုံးသောအမျိုးသားတွေအကုန်တတ်သိပါလို့လင်းရွေးဝဲလောက်တော့ဒါနဲ့ဒီအပေါက်တွေကနေတကားတဲ့အမတ်ကြီးကလက်ကလေးရှင်ထည့်ရတာဟိုအတင်းနေတဲ့ကအတွင်းထဲကနေတော့ပင်စားပါပြလက်ကလေးစမ်းကြည့်တာစမ်းကြည့်လိုက်တော့ကဲမဟုတ်ဘူးဒါမဟုတ်ဘူးဒါကျွန်မတို့ကမဟုတ်ဘူးအဲ့တော့ဟိုအမတ်ကလေပင်စားပါပြလက်နဲ့သူ့ရဲ့လက်နဲ့တွတ်တွတ်လိုက်တော့ဈေးလိုက်တယ်လို့ဖြစ်သွားတာဟိုအမတ်ဆက်ရတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးလို့လက်ကတော့ပြရအောင်အပ္ပိဉ္စီဒါပြစ်ပြီးတော့အပ္ပိဉ္စီကျေစုပြုနေတာနှုတ်မရဘူးဗျာနှုတ်မရတော့ဟာပြီးပြီလေမဟုတ်ဘူးဒါကျမရောကြမဟုတ်လက်နှုတ်တော့လေဒါနဲ့အတင်းဆိုရနှုတ်ဆိုတော့မှကဲကဲကဲခင်ဗျားမဟုတ်တော့ကွာတော့ကွာတော့ဆိုတော့လေအမတ်ကလေမမတော်ဘူးဗျာအဲ့နာကြောင့်တော့ပုံမနဲ့ရကဲစစ်တူကြီးလေ
စစ်တကြီးစမ်းကြည့်ဟဲ့မဟုတ်ဘူးကျွန်တော်ကမဟုတ်ဘူးဟမ်စစ်တကြီးလက်မကြမလို့ဘူးခဏနေဟာပြီးပြီလေကနှုတ်တော့လက်ငါပဲပြန်လို့အဝူဝဲသွားမသွားဘူးကတ်ကတ်ဘာလို့ကဟမ်ဘာလို့တခိုးမပေါ်ရင်ငါတခိုးလုတ်အကြံတူနေတာအကြံတူနေတာအတ္တိပြစီအတ္တိပြစီခင်ဗျားတို့လည်းအတ္တိပြစီကြောင့်ဒုက္ခရောက်နေကြတာလေဒါကလည်းမူကြီးမရမင်းမြင့်မင်းသားတွေအကုန်လုံးအကုန်လုံးဟာအလဲပြီးတိုင်းဘာမှအဝေးမသွားနိုင်ဘူးဟာဒီအင်းနဲ့ကမှပဲကာယံပြီးတော့မဟာတခါလေအဲ့တော့ပြစ်သိပ်လို့နေနေကြတာဟာသွားကြတော့ရှုပ်ရက်ခတ်နေတာပဲဗာဒီမှန်းလည်းမသိဘူးသွားမသွားဘူးပြန်တော့ပါလို့မသွားတော့အကယ်တခိုးမပေါ်ရင်တခိုးလုံးမလို့ဖြစ်ပုံကဒါနဲ့အကုန်လုံးကုန်သွားပြီအမျိုးသားတွေအကုန်ကုန်သွားပြီဆိုတဲ့အခါကျတော့အရှင်မင်းကြီးအမျိုးသားဆိုလို့အရှင်မင်းကြီးတရားကိုကြံမာတော့တယ်အဲ့ဒါအရှင်မင်းကြီးလည်းပဲစွပြီးတော့မှအစံတက်ခဏမူပါဆိုတော့ဟိုရှင်ပြရလေဇာတဣန္ဒြေနဲ့ပေါ့မောင်များဖြင့်ငါများဖြင့်ဘယ်နဲ့လို့ကြံမလဲမလေးရှင်သာမန်စံတက်အဲ့မှာလက်ကလေးလေးသူ့ဘေးဟိုကပင်စားတယ်ဆိုတာအဲတွေ့ပြီဒါကျမယောက်ချာကျမယောက်ချာအဲကျမယောက်ချာကျမယောက်ချာအဲ့ဒါနဲ့ရှင်မင်းကြီးရဲ့အကုန်လုတ်တေရှုပ်ကတော့ဘယ်လိုလုတ်လိုက်တာလဲဆိုတော့ကဲပါပါငါအမှုနောက်မှဆက်ပါငါမေးပြရစေဦးဟိုမင်းတို့လေဟိုပင်စားပါပြီလက်နဲ့မင်းတို့လက်နဲ့တွေ့လိုက်တော့လေဘယ်လိုလဲတော့မလီမမေးပါနဲ့ဟာဘယ်လိုဖြစ်တဲ့ပြောစမ်းပါမလီသူအသားရည်နဲ့များသူရဲ့ဖတ်တတ်ပါရင်အဖြစ်ဖြစ်စင်းနဲ့များတွေ့လိုက်တဲ့အခါကျတော့လေအမလီသူစက်တိတ်မွန်းချင်းချသွားတာပဲဒါနဲ့များကွယ်ကိုယ်လည်းမဟုတ်ပဲနဲ့ညာဝိဝိသွားလိုက်ပါလားမဟုတ်တခုမပေါ်ရင်တခုလုံးမလို့အမင်းတို့ကအဲ့လောက်ဆွဲတာလားတဲ့ဟာအဲ့လောက်ပေါ်တဲ့အရှင်သိပ္ပလိသေတန်မြတ်ခိုးလို့ထောင်ပြသုံးနှစ်ပေါ့ပြီးထောင်အထွက်သူ့ရမှာတဲ့ဩမင်းတို့အဲ့လောက်ဖြစ်တာလားဖြစ်တယ်အေးမင်းတို့လိုပဲကွာငါလည်းတိုင်းပြည်ပြက်နေရင်လည်းသူ့ရဲ့လက်ကလေးနဲ့တွေ့ပြီးတော့ငါလည်းမနေနိုင်မထိုင်နိုင်ဖြစ်ပြီးတော့အတ္တိကြီးစီဟာကျေးဇူးပြုလိုက်တာကိုယ်တဲ့ငါလည်းပဲအမဟိုသူနဲ့အိမ်တော်နေပါလေကြာပြီးတော့မှငါနန်းတွင်သူ့ခေါ်နာအောင်လို့ငါဒီလိုစီစဉ်တာပါကိုယ်ငါများအပြစ်များမြင်ကြအောင်မလားကိုယ်အမမြင်ဘူးမမြင်ဘူးတမ်းပါတယ်တမ်းပါတယ်အရှင်မင်းကြီးနဲ့တမ်းပါတယ်ခေချီကအဋ္ဌိတ္တိကကျေးဇူးပြုလိုက်တာများတို့ဖရာအလောင်းကိုပြရားကိုခတ်နေတာပဲဟုတ်လားသူတကာကြီးတွေအဋ္ဌိတ္တိကတော်တော်ပြင်းနေနော်ဒါအဋ္ဌိတ္တိဟုတ်ရဲ့လားကဲနတ်တိတ္တိလေးကြောချသူကဲအတ္တိတ္တိကနေတော့မှတရားသားလေးနည်းနည်းဖြည့်စီရခွန်ကြီးရနော်နိုင်ရတော့သိသွားပါသိတော့မယ်ဟုတ်လား9မိနစ်လောက်10မိနစ်လောက်ပဲကျန်တော့တယ်နော်အဲ့တော့ကျန်တဲ့အချိန်လေးကဲအဲ့တော့ရောက်ပြီလို့လည်းပဲရှားဘူးနာဘကလည်းရှိသေးတာအတ္တိတ္တိမှာအချင်းချုပ်တော့ဗာနဲ့ဗာလဲယုံနဲ့နဲ့အဲ့ဒီယုံနဲ့နဲ့ကိုခွန်ကြီးတို့ခွဲစိတ်ကြည့်လိုက်တဲ့အခါကျတော့ယုံဆိုတာလည်းသိကြပါမရှိဘူးလားဒါဖြင့်ခန္ဓာကိုယ်ထဲမှာပူတာအေးတာလုတ်တာညင်တာတောင်းတာတင်းတာဒီတခြားလားယုတ်တရားလားယုတ်တရားအဲ့ဒါဒီယုတ်တရားတွေကမာရဲပြောတဲ့သဘောတွေကလည်းတကယ်မရှိလားရှိလားရှိတယ်အဲ့တော့ဒီယုတ်တရားရဲ့လို့ရှိတဲ့အခါကျတော့ယုတ်ရှိရင်ဒီတော့မှသူနဲ့တွဲရဲ့ဆိုတာသူ့ကိုကျေစုပြုမဲ့နန်းကလည်းမရှိလားရှိရလားကဲဒါနဲ့ဒါအာတိတိတကယ်ရှိတယ်နော်အဲ့တော့ယောဂီတို့ရေဒီယောဂီတို့ဘုန်းကြီးရဲ့ခန္ဓာကိုယ်ထဲမှာယုတ်တရားရှိတယ်လို့နန္တရားလည်းရှိပါတယ်။အဲ့တော့ယုတ်တရားဆိုတာပူရေအေးတဲ့လုတ်တဲ့ညင်းနဲ့တောက်နေတဲ့နဲ့ဖောက်ပြန်တယ်ဟုတ်လား။အဲ့တော့ပူရေအေးတဲ့သဘောဟာတို့ဗုဒ္ဓဘာသာမှာလည်းလားဆိုတော့လည်းမဟုတ်ဘူးခရစ်ယာန်မှာလည်းရှိတယ်နော်။အစ္စလာမ်မှာလည်းမြန်မာပြည်သားတွေမှာကပါဘူးယောဂီတို့အမေရိကန်ရုရှားဂျပန်ကပုဂ္ဂိုလ်တွေမှာလည်းဘာပစ္စည်းတော့အာရိတိဟုတ်တယ်ဒါကြောင့်နည်းနည်းမေ့သွားတယ်ဘာပစ္စည်းတော့တကယ်ရှိတယ်နော်ရှိတယ်အဲ့ဒီတော့ဒါကြောင့်မလို့လေတို့မြန်မာပြည်ကပုံကိုယ်တွေအိုနာတရားတယ်လို့အမေရိကန်ရုရှားဂျပန်ကပုံကိုယ်တွေလည်းဖျားလက်တကပုံကိုယ်တွေလည်းအခုကကပုံကိုယ်တွေမှာလည်းရုပ်ရှိတော့ယောဂါမရှိဘူးလားဖျားလက်တကပုံကိုယ်တွေလည်းယောဂါမရှိဘူးလားရှိလို့ပဲအရှင်သာရိပုတ္တရာတို့တွေးအံပြီးတော့မှပြိဋ္ဌာန်ဆန်းရတာပေါ့မြတ်ဗျာရှင်ကိုရောမြတ်ကြီးလဲ1ဒေါ်လာပြီးတော့ပြိဋိဘံမဆိုင်ရဘူးလားအဲတခြားလားယောဂါတွေလားယောဂါကဘာရှိလို့ဖြစ်ရတာလဲယုတ်ရှိလို့ဘာရှိလို့လဲဒါဖြင့်ယုတ်ရှိရင်ဘာရှိမဲဒါဖြင့်ရှိတယ်ဆိုတာဘာပစ္စည်းတော့ရှင်းပြီနော်ဒါဖြင့်အဲ့ဒီ
ရုပ်တရားကဖောက်ပြန်တယ်ဆိုတာကဖျားလက်ထက်ကရုပ်တွေပဲဖောက်ပြန်အခုလက်ထက်ကရုပ်လဲမြန်မာပြည်ကပုဂ္ဂိုလ်ရဲ့ရုပ်လဲအမေရိကန်ရာရှစပန်ကရုပ်တွေလဲဒါဖြင့်ကာလဒေသပုဂ္ဂလကိုလိုက်ပြီးတော့မှဖောက်ပြန်မှုတွေရောပါမယ်လို့များရှိလားဒါဖြင့်ဖောက်ပြန်ခြင်းတရားအလုံးနဲ့မဆိုင်ဘူးလားဒါဖြင့်အလုံးနဲ့ဆိုင်ပြီးတော့မှကာလဒေသကိုဟိုလိုက်ပြီးတော့မှသူ့တော့အများကြီးအုံမယ်မြန်မာပြည်သူတို့အများကြီးအုံမယ်အမေရိကန်တို့အရွယ်တင်မယ်လို့များထုံးတာရှိလားဒါပြန်အုံမင်းမဆွမ်းဖြစ်ပြီးပြက်နေတယ်ဆိုတာကတခြားရဲ့တဘောလားရုပ်ရဲ့တဘောလားအခေါ်ရှိတာတကယ်ရှိလားဒါကြောင့်မဖောက်မပြန်မှန်ကန်သီမှာဂုံတကပရမတ်ဟုခေါ်တဲ့ဒီရုပ်ဟာဘာတရားတော့ပရမတ်တရားဘာတရားတော့ပရမတ်တရားနော်တကယ်ရှိတယ်နော်ဟုတ်တယ်ခန္ဓာကိုယ်ပြုပြီးသောအပေါ်ဝါရောတက်ကြည့်လေးပါတကယ်ရှိတယ်ဟုတ်ပြီနော်ဒါပရမတ်တရားနော်ခဲပြီးတော့မှယောဂိတို့ယောဂိတို့အခုဘာလုပ်နေကြလဲဟောကိုယ့်ကိုယ်တရားနာမှန်သိလားသိတဲ့စိတ်လေးရှိမရှိပြကန်းဘာမရှိလို့တော့သိနေတဲ့သဘောလေးတော့ဒါပြင်သဘောဆိုတာပြည့်ညက်လားပရမတ်လားအထယ်ဒီသဘောဒီเทศีตบอดีเตียาကိုအာယုံမဆိုင်လားစိုက်နေလားဟောတရားကိုအာယုံသူ့စိုက်တာကပင်ခါရဲခန္ဓာတရားကိုအာယုံသူ့စိုက်တာကမှတ်သားနေတာကပင်ညာခန္ဓာအခုလို့သိခွင့်ရလို့ဝမ်းမတာဘူးလားဝမ်းတာတာကဝေဒနာခန္ဓာခန္ဓာဘယ်နှပါတော့ဒီနံခန္ဓာ၄ပါးအခေါ်ရှိလားတကယ်ရှိလားသာပစ္စည်းတော့ဆက်ပြန်ဝေဒနာလေးကိုဝမ်းတာတာလေးဖုန်ကြီးပြသံမာမရှိလို့တော့မြန်မာပြည်ကလူတွေဝမ်းတာတယ်လို့အမေရိကန်ရာရှဂျပန်ကပုံကိုယ်တွေလည်းဝမ်းမတာတတ်ဘူးလားတကယ်ရှိတယ်နော်သူတို့မှလည်းမှတ်သားမှုစင်ညာတွေမရှိဘူးလားရှိလို့ကွန်ပျူတာတွေရောက်လို့လေးစားကြပြတွေပေါ်လာပေါ့ဗျာတကယ်ရှိတယ်နော်အဲသူတို့မှလည်းပဲအာယုသုဆိုင်တဲ့သင်္ခါရခန္ဓာမရှိဘူးလားအဲ့ဒါဒီနံတရားဆိုတာလည်းပဲအခေါ်ရှိတာတကယ်ရှိလားတကယ်ရှိအထေလားသဘောလေးလားသဘောလေးမို့ဆိုတခြားလားပရမတ်လားအဲအဲ့ဒီနံခန္ဓာ၄ပါးတည်းမှာဆောနကအတရားအစကဘုန်းကြီးပြောခဲ့ပြီဒီဘက်ကဝိညာဉ်နဲ့ခန္ဓာကသိဝိညာဉ်နဲ့ခန္ဓာကဒီဘက်ကရောက်လို့ဝေဒနာပညာသင်္ခါရအသုံးမျိုးကသေတသိက်ဒါကြောင့်သေသေတသိက်ယောက်ပြောပါလေလေဒါပြင်ယောက်တို့ဒီယောက်တရားမှလည်းပဲပြုပြင်ထားတဲ့သဘောတရားတွေမရှိဘူးလားကံစိတ်ဥဒ္ဓအာဟာရလေဟာဒီနာမ်ကလည်းပဲဒီတိုင်းတည်နေတာလားသေတသိက်ယောက်ဆိုတာဗာရလေပရမတ်အဖြစ်တည်နော်တကယ်မရှိလားရှိလားဒါပရမတ်တရားမှလိုက်တော့နောက်ပြီးတော့ဒီခန္ဓာတစ်ပါးနဲ့တစ်ပါးလဲကျေစုပြုတ်ပြီးတော့မှထောက်ပံ့မပေးဘူးလားပေးလားအဲ့လိုကျေစုပြုတ်ပြီးတော့မှထောက်ပံ့ပေးတတ်တဲ့အတွဲကြောင့်မလို့ကျေစုပြုတ်ထောက်ပံ့တတ်ပေအထောက်ပံ့ခံရတဲ့အတွဲကြောင့်မလို့ဒီယုံနာဟာတင်ခတတရားဘာတရားတော့ဒါကြောင့်သူ့ကိုသိက္ခာပရမတ်ဒါပရမတ်လို့ဒါလေသူပြင်မှုကြောင့်ပေါ်လာတဲ့အတွေ့သင်္ခါရဟုတ်ပြီနော်ထောက်ပံ့မှုနဲ့ပေါ်လာလို့ဗါရဲလေသင်္ခါရသင်္ခါရတကယ်ရှိလို့ပရမတ်တကယ်ရှိလို့သူပြင်မှုကြောင့်သင်္ခါရတကယ်ရှိလို့ဒါပြင်ယောဂီတို့ဘုန်းကြီးတို့ဒီယုံနဲ့နံသိသေတဲ့ယုတ်ဘာပရမတ်လဲသင်္ခါရပရမတ်ဘာပရမတ်လဲအရှိတရားနော်ဒါနဲ့ယောဂီတို့ပေါ်ကြည့်တော့ဉာဏ်ကလေးနဲ့ဝင်ကြည့်ရအောင်ဉာဏ်ကလေးနဲ့ဝင်ကြည့်အဲ့ဒီနိဗ္ဗာန်ဆိုတာကအတ္တိကတာပရမတ်ဘယ်သူမှပြုပြင်ထားတာမဟုတ်ဘူးဟုတ်ရဲ့လားနိဗ္ဗာန်ဖြစ်အောင်ထောက်ပံ့တဲ့တရားရဲ့လူများရှိရဲ့လားမရှိဘူးသူကဟာဒီနိဗ္ဗာန်ရဲ့ငြိမ်းအေးမှုသဘောတတ္တိကတော့တကယ်မရှိလားရှိသလားဒါပေမဲ့အဲ့ဒီနိဗ္ဗာန်ငြိမ်းအေးတဲ့တဘာဝမှာဟိုပြုပြင်ထားတဲ့ကံစိတ်ကုတ္တအာဟာရအကြောင်းတရားကပြုပြင်လာတာဟုတ်သလားဟုတ်ပါဘူးပြုပြင်ထားတာမဟုတ်လို့အသင်္ကတပြုပြင်လာတာမဟုတ်လို့ဗါရလဲတကယ်ငြိမ်းအေးတဲ့တရားတကယ်အရှိမို့လို့ဗါရလဲပရမတ်အရှိမို့ဗါရလဲပြုပြင်ထားတာမဟုတ်လို့အသင်္ကတ
တကယ်ရှိတာမဟုတ်လို့ဒါပရမတ်လေဒီကအဲဟုတ်တယ်ဟုတ်တယ်အတ္တကတာပရမတ်ပရမတ်တရားဘယ်နှပါတော့လေးပါဘယ်နှပါတော့သူကြီးနှံပါလေလေသေသေတေယုံနိဗ္ဗာန်ကြံပြောဒါပြင်းယောဂီတို့ရေဒီဘက်ကသေသေတေယုံနိဗ္ဗာန်ကသင်္ကတာပရမတ်မှတ်လားဒီဘက်ကနိဗ္ဗာန်ကတော့အတ္တကတာပရမတ်အရှိတရားတွေနော်နိဗ္ဗာန်ကလည်းမရှိဘူးလားဘုရားကတေချာဟောတာအဋ္ဌိဘိက္ခုနိဗ္ဗာန်အဋ္ဌိယပုရိသတဝါနိဗ္ဗာန်တေဝတန်တိကေတဲ့ပါဠိမှာလည်းတေချာရှိသားဟုတ်ပြီနော်ကဲကောင်းပြီဒါဖြင့်နတ်တိကေသယောမရှိတရားကကျေစုပြုတာပြောမယ်ဒါလာရမယ်နော်မရှိတရားကကျေစုပြုဖို့ဒါအခုပြောနေတာကအရှိတရားတွေနော်မရှိတရားကကျေစုပြုဖို့ဥမာရောက်တယ်မရှိတရားကကျေစုပြုတယ်ဆိုတာကအမေတည်သွားပြီအမေရှိသေးလားမရှိပါဘူးမရှိပါဘူးမလားသမီးမှာတော့လေအမေကိုလွမ်းပြီးတော့900လီတလာကိုတည်းမစားနိုင်မတောက်နိုင်နဲ့တောကပရိဒေဝဒုက္ခဒေါမနတာဥပယတာဒါတွေမရှိဘူးလားရှိသေးလားအရှိတရားကကျေစုပြုတာလားမရှိတရားကကျေစုပြုတာလားမရှိပါဘူးနိရုဒ္ဒါဆိုတာအခြားမရှိဘူးလေချုပ်ပြက်ပြီးတော့သေးပြီးတော့ဝယ်လွန်ပြီးတော့မိပဘိုးဘွားမောင်ဘွားသုံးချုပ်နှစ်နာသွားပြည့်စည်သွားတော့ပစ္စည်းဥစ္စာတက်ချီတမဲ့ဟုတ်ပြီနော်တချို့တမဲ့အရာဝတ္ထုပစ္စည်းတွေသုံးချုပ်သွားတာဘာမှမရှိတော့ဘူးအဲ့ဒီမရှိတာကိုစဉ်းစားရင်းနဲ့ပူဆွေးတော့ကရောက်နေတာလည်းမရှိဘူးလားရှိတယ်တချို့မိဘတွေတည်သွားတယ်မောင်ဘွားတွေတည်သွားတယ်တည်ပြီးတော့ရှိသေးလားအဲ့ဒါမရှိတာကိုပြန်တွေးပြီးတော့မှပူဆွေးနေတာလည်းမရှိဘူးလားဒါပြန်သူ့မှာတောကတွေဖြစ်နေတာအရှိတရားကနှိမ့်ဆက်တာလားမရှိတရားကနှိမ့်ဆက်နေတာလားဟာတကယ်တမ်းရှိတာကပရမတ္ထတရားဘယ်နှပါတော့ကိုယ်နဲ့တွဲနေတာကခန္ဓာငါဘယ်နှပါတော့အချင်းချုပ်တော့ပါလေတော့သိဟောသင်္ကတပရမတ္ထဘယ်နှပါလဲအဲ့ဒါကမရှိတရားလားအရှိတရားလားယောက်ျားမိန်းမပုဂ္ဂိုလ်တ ত্ত্ব ကလေးလူကြီးအသက်လေးကြတကယ်ရှိသလားအဲ့ဒါကိုငါသားပဲငါသမီးပဲငါပစ္စည်းပဲငါဥစ္စာပဲတကယ်ဆွဲယူလိုက်တော့အရှိကိုဆွဲတာလားမရှိတာကိုဆွဲတာလားဘုရားဟိုအဲ့ကြတော့ငါသားလာမတိနဲ့ဓာတိငါသမီးလာမတိနဲ့ဓာတိဆိုတော့မရှိတရားကနေတော့မှကုသိုလ်ကြီးဖြစ်နေလားအကုသိုလ်ကြီးဖြစ်တာလားမရှိတရားကနှိမ့်ဆက်တာညာနဲ့ရှင်းလို့ရှင်းရလားမရှိတရားကနှိမ့်ဆက်တာခန္ဓာကိုယ်ကနာတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာကအရှိတရားကနှိမ့်ဆက်တာဟုတ်ပြီနော်ခန္ဓာကိုယ်ကမှနာတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဖြစ်နာကဒါလည်းလေဒါပစ္စည်းတော့ဝင်းနဲ့မှလေတောကပရိဒေဝသားနဲ့ပတ်သက်တဲ့တောကပစ္စည်းနဲ့ပတ်သက်တဲ့တောကဟုတ်လားသွေမျိုးနဲ့ပတ်သက်တဲ့တောကဖြစ်ရတာကလည်းမရှိတရားကနှိမ့်ဆက်တာလားအရှိတရားကနှိမ့်ဆက်တာလားမရှိတရားကနှိမ့်ဆက်တာလားဘာဖြစ်စီတော့နာတိဖြစ်စီဘာဖြစ်စီတော့ဉာဏ်နဲ့ရှင်းမရှင်းရလားအဲတားမဟုတ်တာကိုတားလို့လုတ်တာမရှိတာကိုအရှိသွားလုတ်တာဗျဒါကြောင့်တောကမရောက်ပါဘူးလားမရှိတရားကနှိမ့်ဆက်ပေါ့ဉာဏ်နဲ့ရှင်းနေနော်ခန္ဓာကိုယ်ကနာရထုံနဲ့ကျင်နဲ့ကြိုက်တယ်ခဲတယ်ဆိုတာကတကယ်မရှိသေးနဲ့လားရှိရဲ့နဲ့လားဒါပေမဲ့သူကပါလေအရှိတရားကနှိမ့်ဆက်ပေါ့ဉာဏ်နဲ့ရှင်းရလားနာရထုံနဲ့ကျင်နဲ့ကြိုက်တဲ့ခဲတဲ့ဖြစ်နေတာဘယ်တရားကနှိမ့်ဆက်တာလဲပဋ္ဌာန်းပါဠိလေးထည့်လိုက်စမ်းဟောအဋ္ဌိပ္ပီအဋ္ဌိပ္ပီရောပါနော်ကဲတားကြောင့်အမေသမင်းသားပြက်တယ်သမီးကြောင့်အမေတော့ကရောက်တယ်ဆိုတော့တားသမီးဆိုတာကအပျော်ပဲရှိတာတကယ်ရှိရဲ့လားမရှိတာကိုအရှိလို့ပြီးအဲ့ဒီမရှိတရားကနှိမ့်ဆက်ချက်လိုက်တာအမေမှာချုံးပိန်လေးချောက်သွားတာဘယ်တရားကနှိမ့်ဆက်တာလဲဟဲ့မရှိတရားဆိုတာဘာပစ္စည်းလဲပြောယောဂီတို့ဒါဖြင့်ဉာဏ်နဲ့ရှင်းမရှင်းရလားအရှိတရားနဲ့မရှိတရားအရှိတရားကပရမတ်မရှိတရားကပညာအရှိတရားကမရှိတရားကပရမတ်ကဘာပစ္စည်းတော့ပညာကပရမတ်ကပညာကဉာဏ်နဲ့ရှင်းမရှင်းရလား
ဘောဓိတမိသဗ္ဗညုတညာတော်တာလျင်ဥစွာကျနာပြီမလည်းညာလာဝေနေသိသေးတော်မူကလေးပြီဘုရားကွလို့နော်ဘုရားနာမကွစင်းတော်မစင်စားရဘူးဝိပါတိရဲ့ဒီညာနေပေါ်လာဖို့ဟမ်သိမ့်မှန်ပါတကူကြီးတွေဘလောက်အချုံတက်နေလဲဘလောက်ပဲကျွမ်းကျင်လိမ်မာလဲပြောကဘာကြီးကိုဖောက်ထွင်းပြီးတော့မှဘယ်လိုပဲပြန်တန်းနိုင်လဲပြောပြောဒါသူတို့မသိဘူးသူခန္ဓာအရှိကြတော့ဒီသိသလား ဒါကြောင့်မလို့ပညာကိုပညာဖုံးတယ်အမှန်တော့သူတို့တတ်နေတာကပညာပညာမဟုတ်ဘူးခန္ဓာပေါ်ဉာဏ်ရောက်တာကမှပညာဉာဏ်ရှင်းလို့ရှင်းရလားရှင်းပါပါကဲနတ်တိပစ္စည်းပေသွားတဲ့မိဘကိုအကြောင်းပြုတော့မှဟမ်တောကပရိဒီဝါရီဖြစ်လိုက်ဟုတ်လားအာကွယ်လွန်သွားတဲ့သာသမီတွေကိုအကြောင်းပြုတော့မှတောကပရိဒီဝါရီဖြစ်လိုက် ဆုံးရှုံးနေနာတော့တဲ့ပစ္စည်းဥစ္စာတွေအကြောင်းပြုတော့တောကပရိဒီဝါရီဖြစ်လိုက်ဟမ်ဆုံးရှုံးနေနာတော့မရှိပါဘူးဆိုတာမရှိတာကနတ်တိအဲ့ဒီနတ်တိတရားကပြီးတော့ကျေးဇူးပြုလိုက်တာနတ်တိမှာအမိတ်ခင်ဗျာဒုက္ခတွေနေရောက်အောင်လားသာသမီတွေခင်ဗျာမိဘတွေကလို့ဒုက္ခမရောက်အောင်လားဘယ်ပစ္စည်းကကျေးဇူးပြုတာလဲမရှိတရားကကျေးဇူးပြုတာသဘောပေါက်ပြီနော်ရှင်းလို့ရှင်းနေနော် ဒါကမရှိတရားကခြေစုပ်ပြုလို့တောကပရိဒေဝအပုဒ်ဖြစ်ပုံရှင်းပြီနော်တစ်ခါညက်မှတ်လိုက်ခန္ဓာကိုယ်ကမှဗေဒမာလေးပေါ်ပေါ်ဖြစ်ပြီးရင်ပြီးပေါ်လဲဖြစ်ပြဝေဒနာပေါ်လဲဖြစ်ပြီးပြတ်သွားပြီဆိုရင်အဲ့ဒီဥမာဆိုကြပါစို့ဒါသက်ကလေးတော့ရှိသေးလားရှိပါပါကြားတော့ကအဖြစ်ဖြစ်စီ ကြားတော့ကရှိသေးလားမရှိတော့ဟဲဟုတ်ပြီဟုတ်ပြီဟုတ်ပြီမကြားလိုက်လားကြားတော့ကအခုမရှိတော့ဘူးကျေးဇူးပြုတော့မယ်နော်တမန်နန္ဒရာနိရုဒ္ဓတမန်နန္ဒရာနိရုဒ္ဓကချွာတာအခုပေါ်ကျားတော့ကဘာထားသေးတော့ တမန္တန္တရာအချားမရှိတဲ့နဲ့ချုပ်သွားတာအခုဖြစ်အခုဖြစ်တမန္တန္တရာအချားမရှိတဲ့နဲ့နိရုဒ္ဓချုပ်သွားတယ်ချုပ်ပြီနော်တမန္တန္တရာနိရုဒ္ဓသိတ္တာသရတိကဓမ္မသိတ်ပေါ်ပေါ်သရတိပေါ်ပေါ်ရုပ်ပေါ်ပေါ်ပေါ်ပြီးဖြစ်ပြီးတာနဲ့ကြက်တဲ့ဆိုရှိသေးလားအဲ့ဒါမရှိတာကိုဘယ်သူကသိလိုက်တာလဲညာဘယ်သူကသိလိုက်တာလဲ လာမယ်သမန္တန္တရာနိရုဒ္ဓသိတ္တာသတိကဓမ္မရှိတာဖြစ်ပြီးပြတ်သွားတဲ့သင်္ကတပရမကလေးကိုတဲ့ရှိတာဖြစ်ပြီးပြတ်သွားတဲ့ဒီခန္ဓာကိုပြောနေတာသင်္ကတပရမအရှိတရားနော်အဲ့ဒီအရှိတရားလေးကငကိုတုံးကတော့ပေါ်တာတုံးကတော့ရှိတယ်ပြတ်စီသွားတော့ပေါ်တာတုံးကတော့ရှိတုံးကပါပစ္စည်းပြတ်စီသွားတော့ညာနဲ့ရှင်းလို့ရှင်းရလား ဟောဒါပြင်ဖြစ်ပြတ်တာဘာမှအရှိခန္ဓာနဲ့ယောဂီတို့ခန္ဓာဘာခန္ဓာတော့ပန်းခန္ဓာနောက်ကယောဂီတွေဘာခန္ဓာတော့ဖြစ်တာကအာတိပြည့်စည်သွားတာကဖြစ်ပြမှာအရှိသိရှင်းတာပဲဗျာဘယ်ရွတ်နေုံနဲ့ရိုးရိုးတန်တန်ဟောနေုံနဲ့ဘယ်နားလည်မလဲနားလည်နေကြအကြောင်းမှမရှိတော့ဘူးအဲ့လိုတော့ကြပြီနော် တတန္တရာနဲ့တနာသူသိပြောတယ်လို့ဥက္ကမဝင်မှတ်သားမှတ်သားဥက္ကမဝင်အတန်လုံးကငါတို့မနာခဲ့ရတဲ့တရားတို့ဒီကနေ့နာခွင့်ရပြီတို့တခါကြီးဥသိမြင်တော့ဟုတ်လားတို့နာခွင့်ရသူသိပြောရင်တို့သာတော့ပေါက်လိုက်တော့စဉ်းစားအဋ္ဌိပစ္စည်းကဖြစ်တာနတ္တိပစ္စည်းကပြတ်သွားတယ်အဲ့တော့မရှိတော့ပါလားလို့ဘယ်သူကသိလိုက်တာလဲပါဠိရွတ်တော်မယ်ဒီကနေ့တော့တမန္တန္တရာနိရုဒ္ဓ သိတ္တာသတိကဓမ္မရှိတာဖြစ်ပြီးပြတ်သွားပြီဒါကြောင့်နော်ပဒုပ္ပန္နံပဒုပ္ပန္နံပဒုပ္ပန္နံဆိုတာကမဖြစ်သေးတဲ့အသိဉာဏ်လေးသူ့အကြောင်းပြုပြီးတော့မှဖြစ်လာပြီတဲ့သူ့အကြောင်းပြုပြီးတော့ဖြစ်လာပြီတဲ့ဘာတွေဖြစ်လာလဲရှေကအပြည့်သိတဲ့ဉာဏ်ကမဲ့ဒီမက်ကမိုးဘောကကြတာလားအပြက်ကုန်ပြီဖြစ်တာလား အပြက်ကဘာဖြစ်သီးတော့
အပြက်ကအပြက်ကအပြက်ကလေးကအဖြစ်ကလေးကအပြက်ကလေးကအခုကနတ်တိတိတိကိုဟောနေတာနတ်တိဩမရှိတော့ပါလားလို့ဘယ်သူကသိတာလဲမရှိတာကနတ်တိမရှိတာကအဲ့ဒီမရှိတဲ့အပြက်ကလေးကကျေစုပြူချလိုက်တော့ဒီမှာညံကလေးမပေါ်လာဘူးလားပဒုပ္ပန္နံညံပေါ်လာပြီလို့ပြောတာပဒုပ္ပန္နံညံပေါ်လာပြီပဒုပ္ပန္နံဆိုတော့ဘာပေါ်လာတာလဲအဲ့ဒီညံတဲ့မှာစိတ်ရောပေါ်လာစိတ်တိတ်လဲအော်မရှိတော့ပါလားလို့သိလိုက်တာတခြားလားစိတ်လားအဲ့တော့မတိတိအောင်လို့စစ်စော်ပြီးတဲ့တတိသမာဓိဝရိယဒိဋ္ဌိသင်္ကပ္ပအဲ့မဂ္ဂင်ဘယ်နှပါတော့အဲ့ဒီမဂ္ဂင်၅ပါးကစေတသိက်တရားတွေဗျာမဂ္ဂင်၅ပါးကဘာတရားတော့ဒါပြန်သိလိုက်တာကစေသိလိုက်တာကသိအောင်ပြုပြင်ပေးတာကစေတသိက်တရားမဂ္ဂင်ဘယ်နှပါတော့ဟုတ်ရင်ပြည့်ပြည့်ပေးတာကမဲသိလိုက်တာကစိတ်သိလိုက်တာကပြည့်ပြည့်ပေးတာကသိလိုက်တာကပြည့်ပြည့်ပေးတာကသိလိုက်တာကမဲနဲ့စိတ်နဲ့ပါဟောပဒုပ္ပန္နံစိတ်သာစေတသိက်ကဓမ္မနတ္တိသစ္စယေနတသယောဒီသာနတ်တိဆိုတဲ့အပြက်အပြက်အပြက်ကလေးကနေတော့ကျေးဇူးပြုလိုက်တော့ကို့မှာအပြက်တစ်ခါသိရင်မက်တစ်ခါရတယ်အပြက်နှစ်ခါသိရင်မက်နှစ်ခါရတယ်အပြက်ဆယ်ခါသိရင်ဒီမက်မိုးဘောကကြတာလားအပြက်ကိုမြင်လို့လားပြက်သွားတာဘာပစ္စည်းတော့နတ်တိပစ္စည်းကကျေးဇူးပြုလိုက်တော့ဝင်းထဲမှာဘာပေါ်လာတာလဲမရှိတရားကကျေးဇူးပြုတာအရှိတရားတော်မှာကျေးဇူးပြုလိုက်တော့မှတော့မြေကြီးတွေကြားတယ်။တောကကြီးရောက်ပါတယ်။ဘောကြရဲ့လား။မရှိတရားကကျေးဇူးပြုလိုက်တဲ့အခါကျတော့ကန့်ချတော့မမရောက်လားရလား။ဒါကြောင့်မလို့ယောဂီတို့မရှိတရားကကျေးဇူးပဒုပ္ပန္နံစိတ်ဓာတ်သတိကဓမ္မနတ္ထိသစ္စယေနသစ္စယောဘောကြရဲ့လား။အဲ့တော့ဖြစ်ပြီးပြက်နေတာဟာဘာသင်္ကတလဲ။သင်္ကတပရမတ်ဘာပရမတ်တော့အဲ့တော့သင်္ကတပရမတ်ကလေးတွေရှုနေရင်ကသင်္ကတပရမတ်ကဖြစ်ပြက်ရှုတဲ့ညာကလက်အဲ့တော့သူ့မှာကငါဆွဲသူဆွဲယောက်ျားဆွဲမိန်းမဆွဲအဆွဲတွေလာပါဦးမလားဟုတ်ပါဘူးငါပုံငါငါဥစ္စာလို့ဆွဲယူထားတဲ့ဒိဋ္ဌိကဝင်းထဲမှာရှိပါဦးမလားမရှိတာပါလေနတ်တိမရှိတာပါတော့အရင်တုန်းကတော့ငါသံဃုတ်ကငါသားလို့ဆွဲလိုက်တဲ့ဒိဋ္ဌိမရှိဘူးလားရှိတာကပါတော့အခုတော့ဖြစ်ပြက်မဲ့ကတ်လိုက်တော့ဝိမဲ့ဒိဋ္ဌိရှိသေးလားမရှိတာကဘာဖြစ်စီတော့လောဘလာအောင်မလားဒေါသမောဟဆိုရင်တဏ္ဍမာနဒိဋ္ဌိကြိလေသာတွေပြင်သွားတော့ဝိနဲ့မှာပေါ်ခွင့်ရှိခွင့်ရအောင်မလားဒါပြင်ဝိနဲ့မှာကြိလေသာမရှိတာဟာဘာဖြစ်စီတော့နတ္တိဖြစ်စီဘာဖြစ်စီတော့အဲ့ဒီနတ္တိဖြစ်စီကကျေးဇူးပြုဦးမှာဘောဇာလာခုနကခန္ဓာသင်္ကတပရမနတ္ထိစ္စီကကျေစုပြလိုက်တော့ဝိနေမမမပေါ်ဘူးလားဟဲ့ရကိလေသာနတ္ထိစ္စီကနေတော့ကိလေသာမရှိတော့ဘူးလေဟဲ့ရကိလေသာမရှိရင်ကိလေသေနိရောဓနိဗ္ဗာန်အဲ့ဒီကိလေသာမရှိတာကိုဘာခေါ်တာလဲကိလေသာမရှိတာကိုဘာခေါ်တာလဲဒါပြန်နတ္ထိဆိုတာဘာကိုပြောတာလဲဘာလို့မရှိတာလဲဘုသူမရှိတာလဲကိလေသာမရှိတာကနတ္တိပစ္စည်းငြိမ်းအေးမှုရှိနေတာကအာထိပစ္စည်းငြိမ်းအေးမှုရှိနေတာကကိလေသာမရှိတာကကိလေသာလေးတွေမရှိတာကနတ္တိပစ္စည်းကိလေသာမရှိတာကငြိမ်းအေးမှုလေးရှိနေတာကအာထိပစ္စည်းဒါဖြင့်ယောဂရောအာထိပစ္စည်းဖြစ်တဲ့ဟရိကယောဂီတို့အသင်္ကတနိဗ္ဗာန်ကြတော့ဘုသူပြင်ထားတာလေပဂတိအတိုင်းဆိုတော့သဘာဝအတိုင်းမရှိလားရှိနေလားသတိဉာဏ်လောကကိုလွန်မြောက်မှသာလေဒီပုဂ္ဂိုလ်တရားရမလားနိဗ္ဗာန်ရမလားအဲ့တော့ခဏဟောတဲ့တရားနာမည်ကပါတယ်လေလောကလွန်မြောက်နိဗ္ဗာန်ရောက်တဲ့သဘောကျမလားရှင်းနေနော်ဓာတ်နိုင်လဲကြုံတွေ့ကြအောင်ဆိုဗျာ